volt ကနေ12 volt အောက်ပို့ရအောင်ဘယ်လိုမြင့်တင်မလဲ AC မှာဆိုရင်တော့ transformer တစ်လုံးကိုသုံးပြီးတော့ voltage မြင့်တင်လို့ရပြီမဲ့ DC မှာဆိုရင်တော့မရပါဘူးဒီနေ့ဗီဒီယိုမှာတော့ DC voltage ကိုမြင့်တင်ပေးတဲ့ step up circuit အကြောင်းကိုရှင်းပြသွားပါပါဒီမှာပြလာတဲ့အတိုင်း battery တစ်လုံးရင် inverter တစ်လုံးရင် switch တစ်ခုရေကိုချိန်လိုက်မယ်ပြီးရင် resistor ကိုချိန်လိုက်မယ်ဒီနေရာမှာ resistor က output voltage ထွက်မဲ့နေရာလို့ပြောလို့ရတယ်လို့သုံးမဲ့နေရာလည်းဖြစ်အလုပ်ကိုဖွင့်လိုက်ပြီဆိုရင် current က battery ရဲ့ positive terminal ကနေထွက်လာပြီးတော့ inverter ကိုဖြတ်ပြီး negative terminal တွေကိုပြန်စီးသွားတယ်အဲ့ဒီအချိန်မှာ inverter ရဲ့ current ကမြင့်တက်လာပြီးတော့ electrical energy ကို magnetic energy ပြပြောင်းပြီးတော့တူလောင်ထားလိုက်အလုပ်ကိုပြန်ပေးလိုက်ပြီဆိုရင်အဲ့ဒီတူလောင်ထားတဲ့ energy ရော battery ရဲ့ voltage ရောက resistor ကိုဖြတ်ပြီးတော့စီးဆင်းသွားတယ်ဒီအချိန်တွေမှာဆိုရင် voltage ရဲ့ waveform ကဒီလိုပုံစံမျိုးဖြစ်နေလိမ့်မယ်တည်ငြိမ်တဲ့ DC output တစ်ခုကိုလိုချင်ရင်တော့ diode တစ်လုံးနဲ့ capacitor တစ်လုံးကိုထပ်သုံးဖို့လိုလာပါပြီcapacitor ကိုတော့နောက်ထပ် energy တွေထပ်တိုးလောင်ဖို့အတွက်သုံးပြီးတော့မှ diode ကိုတော့ unidirectional current တွေမစီးဆင်းဖို့အတွက်သုံးပါတယ်ဒါဆိုရင်တော့ division နဲ့ step up circuit ပုံစံလေးရတော့ပြီးပါပြီတကယ်လက်တွေ့ circuit တွေမှာတော့ဒီ switch ကိုမသုံးဘဲနဲ့ transistor ကို switch တစ်ခုအဖြစ်အသုံးပြုတာပါတယ်ကျွန်တော်အနေနဲ့ electronic ကိုစိတ်ဝင်စားတဲ့လူငယ်တွေလူကြီးတွေအတွက် free သင်တန်းလေးတစ်ခုဖွင့်ဖို့စီစဉ်ထားပါတယ် free သင်တန်းလေးကိုဘယ်လို join ရမလဲသိချင်ရင်တော့ကျွန်တော်ရဲ့ Telegram channel မှာလာရောက်ဆုံးဖြတ်လို့ရပါတယ်